Hello မင်္ဂလာပါ Trans ID Union ကနေပြန်လဲကြိုဆိုပါရစေဒီခါမြောက်ဝေရမယ့်အကြောင်းအရာကကျွန်တော်တို့ဒီလက်ရှိအသုံးပြုနေတဲ့ Android smartphone တွေမှာကျွန်တော်တို့ဒီ Excel အသုံးပြုနည်းကိုသင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဖုန်းကိုကျွန်တော်တို့ကဒီမှာ Poco Bluetooth keyboard ရဲ့ Poco Bluetooth mouse ရေပေါ့နော်ကျွန်တော်ဖုန်းမှာချိန်ထားတယ်အဲ့တော့ဖုန်းမျက်နှာပြင်မှာ mouse ကိုတွေ့နေရပြီအဲ့တော့ keyboard အလုံးလုံးကိုကျွန်တော်တို့တစ်ချက်စမ်းကြည့်မယ်အဲ့တော့ Bluetooth နဲ့ချိန်ရတာဖြစ်တဲ့အတွက် Bluetooth နဲ့ချိန်လိုက်ရုံပဲကိစ္စမရှိဘူးပေါ့နော်အဲ့တော့ဒီချိန်ပုံချိန်နည်းတွေတိချင်တယ်ဆိုကျွန်တော် channel မှာတင်ပေးထားတာရှိပါတယ်အဲ့တော့တစ်ချက်လေ့လာလို့ရတယ်အဲ့တော့ဒီမှာကျွန်တော်ကာစာလေးမိတ်တော့ဖြစ်ပြီးစာရေးကြည့်မယ်စာရေးလို့ရပြီ Okay မြန်မာစာရေးချင်တယ် control space ရိုက်လိုက်เนาะကျွန်တော်ဒီ control နဲ့ space နဲ့ကို control space ရိုက်တဲ့အခါမှာမြန်မာ Unicode လို့ပေါ်တယ်အဲ့ဒါဆိုရင်မြန်မာစာရေးလို့ရတယ်ဒီမှာတစ်ချက်ကြည့်လိုက်ဒါမြန်မာစာ Unicode မြန်မာစာရေးလို့ရပြီပေါ့နော်အဲ့တော့အဆင်ပြေတယ် control space ကိုပြန်ရိုက်လိုက်မယ်အဲ့ဆို English US လို့ပြောင်းသွားတယ်အဲ့ဆိုရင်မြန်မာစာရေးလို့အင်္ဂလိပ်စာရေးလို့ရပြီ Okay အဲ့တော့ကျွန်တော်တို့ကဒီ keyboard testing လုပ်တဲ့အပိုင်းတော့ပြီးသွားပြီကျွန်တော်တို့လိုအပ်တဲ့ software ကဘာလိုရမလဲအဲ့ဒါတစ်ချက်လေ့လာမယ်အဲ့တော့ကျွန်တော်တို့က Excel ကိုအသုံးပြုမှာဖြစ်တဲ့အတွက်ဖုန်းမှာ Excel software ကိုကျွန်တော်တို့က download ဆွဲပြီးမှ install လုပ်ထားဖို့လိုအပ်တယ်အဲ့တော့ကျွန်တော်ရဲ့ဒီဖုန်းမှာအခုလက်ရှိပြထားတဲ့မီဖုန်းမှာကျွန်တော်ကဒီမှာ Microsoft Excel ဆိုတဲ့ software လေးကို download ဆွဲထားတယ်မိတ်ဆွေတို့အနေနဲ့မခက်ပါဘူး Play Store မှာပေါ့နော် Play Store ထဲကိုဝင်ပြီးတော့ရင် Microsoft Excel ဆိုပြီးမှရှာလိုက်ရင်ဒီမျိုးပုံလေးတွေ့မယ်အဲ့ကောင်လေးကို download ဆွဲပြီးမှ install လုပ်လိုက်ရင်ပြီးပြီဟုတ်ပြီအဲ့တော့ကျွန်တော်လက်ရှိအခုဒီအသုံးပြုနေတဲ့ဖုန်းကဘာဖုန်းလဲဆိုရင်ဒါ Redmi Note 9 4G ဖြစ်ပါတယ်သူရဲ့ specification တွေကိုတော့ဒီ CPU Z ဆိုတဲ့ software နဲ့ကျွန်တော်အသေးစိတ်ဖတ်လို့ရတယ်Qualcomm ရဲ့662ကိုတုံးထားတယ်ပေါ့နော်သူကတော့ဒီမှာ665လို့ရေးထားတာဒါပေမဲ့ company ကတော့662လို့ပြောတယ်။ Okay ဒါတွေထားရတော့အဲ့ဒါမလို့ကျွန်တော်တို့တွားမဲ့သင်ခန်းစာ Excel ဖြစ်တဲ့အတွက်ဒီအောက်မှာကျွန်တော် Excel ဆိုတဲ့ software ရှိတယ်။အဲ့ Excel ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်။နှိပ်လိုက်တဲ့အခါမှာဒီမျိုးကျွန်တော်တို့ကဒီ privacy တွေကိုကျွန်တော်တို့ဖတ်ရမယ်။ privacy ဖတ်ပြီးတော့ပြီကျွန်တော်တို့ကဒီကောက်အမှန်ချစ်မယ်ပြီးရင်ဒီမှာခွင့်ပြုချက်ပေးမယ် I agree ပေါ့နော်ခွင့်ပြုချက်ပေးလိုက်တဲ့အခါမှာသူကဒီမှာ Excel software ပွင့်နေမယ် Excel software ပွင့်ပြီးတော့ဒီလိုမျိုးမြင်ရမယ်အဲ့ဒါဆိုအဲ့လိုမျိုးမြင်ပြီးတော့ကျွန်တော်တို့ဒီဘက်က share တွေပါတစ်ချက်နှိပ်ကြည့်အောင်မယ် share တွေ open တွေနှိပ်ကြည့်မယ် Okay ရပြီအဲ့ဒါပြီးတော့ပြီဆိုကျွန်တော်တို့က Excel ကိုစတင်အသုံးပြုမှာဖြစ်တဲ့အတွက် file 1တည်ဆောက်ဖို့လိုအပ်တယ် file 1တည်ဆောက်ရတဲ့အတွက်ဒီရဲ့ညာဘက်အပေါ်တောက်မှာအပေါင်းလက္ခဏာလေးရှိတယ်အဲ့ကောင်လေးတစ်ချက်နှိပ်လိုက်တဲ့အခါမှာဒီမှာကျွန်တော်တို့ template တွေတွေ့ရပြီအဲ့တော့ကျွန်တော်ကအခြေခံကနေစမှာဖြစ်တဲ့အတွက်ဘယ်လိုလုပ်မလဲဆိုရင် blank workbook ကိုပဲရွေးမယ်ပေါ့နော်အခြေခံကနေစမှာဖြစ်တဲ့အတွက် blank workbook မိတ်ဆွေတို့ကအခြေခံတက်ပြီးသွားပြီဆိုတော့ဒီအောက်က template တွေအသုံးပြုလို့ရတယ်အခုအခြေခံကစမှာဖြစ်တဲ့အတွက်ဒီ blank workbook ကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီဖုန်းထဲမှာ Excel workbook လေးကိုတိဆောက်ပေးလိုက်မယ်ပေါ့နော်အဲ့ဒါကျွန်တော် got it okay ရပြီ got it ရပြီဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ save quad တွေမြင်ရတယ်ဒီမှာပေါ့နော်save quad တွေမြင်ရတယ် okay အဲ့မှာကျွန်တော်တို့က save quad တွေထဲမှာကျွန်တော် like ထောက်မယ် like ထောက်ပြီးစာရေးထည့်ကြည့်မယ်ပေါ့နော် okay save quad ကိုထောက်လိုက်မယ်ထောက်ပြီးတော့ကျွန်တော်တို့က item မှာဗာထည့်ကြည့်မလဲဆိုတော့ and စာထည့်ကြည့်မယ်နော် NAME နဲ့ကျွန်တော် keyboard ကနေရေးလိုက်တာเนาะအဲဒါကြောင့်ကျွန်တော်တို့ဒီ Poco Bluetooth keyboard တွေ mouse တွေနဲ့ဖုန်းတွေနဲ့တုံးရတာတော်တော်ကောင်းတယ် tablet နဲ့ဆိုပိုပြီးကောင်းတယ်ပေါ့နော်နေမှာတက်ခုံလိုက်မယ်အဲဒါကျွန်တော်တို့နောက်တစ်ခွက်ကိုပြောင်းသွားပြီ okay ထားတော့ဒါနောက်တစ်ခါမှဆက်လက်တင်ကြားပေးမယ်ကျွန်တော်အခုလုံးမှာဒီရဲ့ file လေးကိုတိမ့်မယ်တိမ့်တဲ့ခါကျရင်ကျွန်တော်တို့ကဒီရဲ့ asset 30ကိုနှိပ်ဖို့လိုရတယ် asset 30ကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာ SAV save ဆိုတဲ့ cloud ကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုရင်auto save ဖြစ်နေတယ်အဲ့မှာ rename this file တစ်ချက်နှိပ်ကြည့်မယ် book ဖြစ်နေတယ်ပေါ့နော် book ဆိုတဲ့နေရာမှာကျွန်တော်က EG1 လို့ပေးလိုက်မယ်ပြီးသွားပြီဆိုရပြီတခြားနေရာတစ်ချက်ထောက်လိုက်အဲ့ဆိုရင်ကျွန်တော်တို့ဒီ file ကအလိုလျောက်တိမ့်ပြီးရတယ်အဲ့တော့ကျွန်တော် software တွေကထွက်မယ် software တွေကထွက်တဲ့ခုံနဲ့ထွက်မယ်ထွက်လိုက်ပြီထွက်ပြီးသွားပြီဆိုကျွန်တော်တို့ရဲ့အဲ့ file ကိုဘာမှတွားရှာမလဲဆိုတော့ file manager မှာတွားရှာမှာဖြစ်တဲ့အတွက် file manager ကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုကျွန်တော်တို့က document နဲ့ပတ်သက်တာဖြစ်တဲ့အတွက် docs ကိုနှိပ်လိုက်မယ်အဲ့မှာကျွန်တော်တို့ခုနတင်လိုက်တဲ့ eg1.xnsh ဆို Excel file ကိုပြောတာဖြစ်ပါတယ်အဲ Excel file တစ်ချက်နှိပ်ကြည့်လိုက်အဲဆိုကျွန်တော်တို့ခုနတင်ခဲ့တဲ့ Excel file လေးကိုတွေ့ရလိမ့်မယ်အဲကျွန်တော်တို့ကဒါကိုဘယ်နှမှာတွားရှာလို့ရသေးလဲဆိုရင်ကျွန်တော်ဒီရဲ့ storage ကိုတွားလိုက် storage ကိုတွားပြီးတော့အဲ့မှာ document ဆိုတဲ့ folder လေးရှိလိမ့်မယ်နော် document ဆိုတဲ့ folder လေးတစ်ချက်နှိပ်ကြည့်ပေါ့အဲ့မှာဘာတွေ့မလဲဆိုတော့ eg1.xnsh တွေ့လိုက်မယ်အဲဆိုဒါကျွန်တော်တို့ဖုန်းမှာဘာလို့ရပြီလဲဆို Excel software အသုံးပြုလို့ရပါပြီအဲ့တော့မိတ်ဆွေတွေနဲ့နားလည်မှုကျွန်တော်ယုံကြည်ပါတယ်ဒါကတော့သင်ခန်းစာနံပါတ်1ဖြစ်ပါတယ် Excel software အသုံးပြုပုံဖြစ်ပါတယ်